Minglaw ba shin. ETL Training Center ma chu su ba ye shin. Sia yi Artist La Chun SSFV ye. Pencil Drawing Class ke ba ji tin ne. Watercolor Class ji si ba ji tin ne. Acrylic Class Perspective Drawing Class ne Jewelry Class mya ko ETL Training Center rin tin mai ma bi shin. အဖရမရမှာဗကြီးမှာဒါကဲမင်းနီလို့ခေါ်တယ်ဟောဒါနိုင်ငံကမှာတော့ဖရမရပဲကဲနီတို့ဒါပွိုင်းလိုင်းရှိတ်ဖောင်းတုံးနောက်ပွိုင်းတို့ဒါအဆက်မှာအဆက်မှတ်ကနေပြီးတော့အဆက်မှတ်ကအဆက်မှတစ်ခုကနေနောက်အဆက်မှတစ်ခုဂျွိုင်းမီဂျွိုင်းလိုက်တာနဲ့ဒါလိုင်းဖြစ်သွားပြီဘယ်လိုပဲဂျွိုင်းဂျွိုင်း ဆောင်းမဲဂျွိုင်းညာအတက်ပဲဂျွိုင်းညာအဖြောင်းမဲဂျွိုင်းညာဒါတွေအကုန်လုံးကပွိုင်းတစ်ခုတစ်ခုဆက်မိသွားဆိုဒါလိုင်းတွေဖြစ်သွားပြီဒီလိုင်းပေါ်မှာဒီပွိုင်းဒါပွိုင်းကိုဆက်မိလိုက်တာဒါလိုင်းဖြစ်သွားပြီနောက်ဒီမှာပွိုင်းတစ်ပွိုင်းရှိမယ်ပွိုင်းနှစ်ပွိုင်းအဲပွိုင်းသုံးပွိုင်းကူးလိုက်ပြီဆိုတော့မှဒါမှဒါရှိတ်ဖြစ်ပေါ်လာတာစိတ်ဆိုတော့ဒါဒူးမဖြစ်သေးဘူးဒါပုံန
ဒါ point 4ခုစုံမယ် point 4ခုစုံမယ်ဆိုရင်ဒါဆိုရင် student ဒါ3ခံဒါပုံစံนี่ပေါ်လာတာဒါဒါ point 1 move ပြီးတော့ဟောနောက်ကဒါ point 2 point 3 pointအဲ့ဆက်မှာဘယ်နှခုလဲ6ခုဖြစ်တာ6ခုဆိုတော့17ခံဖြစ်တာ ဒါကအချမ်းပဲဒါကရှိတ်တွေပဲ ဒါပြီးမှဒါလည်းဒါ3ဒါ point line ရှိတ်3ခုထွက်လာပြီ ဒါအခြေခံသဘောတရားတွေပဲ